ဝန်ကြီးချုပ်ရီရှိဆူနတ်လက်ထံ2023ခုနှစ်ဒူရီယာနှစ်ဝအတွင်းပြည်ထောင်ရေးစီးပွားရေးကစီးပွားရေးပြက်ကတ်အတွင်းသို့ကြာဆင်းခဲ့ကြောင်းရိုက်တာမှဖော်ပြခဲ့ပါသည်အဆိုပါစီးပွားရေးကြာဆင်းမှုကယခုနှစ်ပိုင်းမှာပြုလုပ်မဲ့ရေးကောက်ပွဲမတိုင်ခင်စီးပွားရေးတိုးတက်အောင်လှုပ်ဆောင်မယ်လို့ကြေညာပြုခဲ့တယ်ဝန်ကြီးချုပ်ရီရှိဆူနတ်အတွက်ထိုးနှက်ချက်တစ်ခုဖြစ်ခဲ့ကြောင်းရိုက်တာမှဖော်ပြခဲ့ပါသည်2023ခုနှစ်စတုတ္ထ3လပတ်ကာလမှာပြည်ထောင်ရေး GDP ကပျော်မှန်းထားတာထက်ပုံမဆိုးဝါစာ 3.3% ခန့်အထိကျုပ်ဝင်ခဲ့ပြီတတိယ3လပတ်ကာလအတွင်း GDP က 3.3% ခန့်ကျုပ်ဝင်ခဲ့တယ်လို့တရားဝင်ထုတ်ပြန်ချက်များမှာဖော်ပြခဲ့ပါတယ်ရိုက်တာသတင်းဌာနကပြုလုပ်ခဲ့တဲ့စီးပွားရေးပညာရှင်များရဲ့စက်တမ်ဘာအောက်တိုဘာမှဒီဇင်ဘာအကြာ 3.3% ခန့်ထပ်မလဲတာကျဆင်းခဲ့တယ်လို့ဖော်ပြခဲ့ပါတယ်ပြည်ထောင်ရဲ့ပေါင်စတာလင်ကဒေါ်လာယူရိုတို့နဲ့နိုင်ရှင်ဘာကတန်ဖိုးရောကျခဲ့ပြီးယင်းနှိမ့်မြုံနယ်သူများကလည်းပြည်ထောင်ဘဟုပံကိုယခုနှစ်အတွင်းအတိုးလုံးများလျှော့ချပေးရန်မျှော်မှန်းထားပါတယ်။အဲဒီနောက်စီးပွားရေးလုပ်ငန်းများကလည်းမတ်လ6ရက်နေ့တွင်စီစဉ်ထားတဲ့ဘတ်ဂျက်အစီအစဉ်မှာအစိုးရထံမှအကူအညီများကိုတောင်းခံခဲ့ကြပါတယ်။စီးပွားရေးလုပ်ငန်းတွေဟာသူတို့ရင်ဆိုင်နေရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးရောင်းဝါးဝါဖြစ်နေပါတယ်။ဒီသတင်းဟာအစိုးရအတွက်ချက်ပေးခေါင်းဆောင်တစ်ခုဖြစ်လာမှာသိကြပါတယ်လို့ပြည်ထောင်ကုန်တယ်ကြီးများအသင်းရဲ့မူဝါဒရေးရညွှန်ကြားရေးမှူးအဲလစ်ဘိတ်ကပြောကြားခဲ့ပါတယ်။ဝန်ကြီးချုပ်အနေနဲ့ကုမ္ပဏီများနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ရေးအတွက်ရှင်းလင်းတည်ကြတဲ့လမ်းကြောင်းကိုဖော်ဆောင်မှုသတင်းသုံးပတ်အတွင်းသူ့ရဲ့ဘတ်ဂျက်ကိုအသုံးပြုရမယ်လို့လည်း Bish ကပြောပါတယ်။ဘန်နာရေးဝန်ကြီးဂျယ်ရမီဟန်ကပြီးတဲ့ရက်စီးပွားရေးကပြန်လည်ဖွံ့ဖြိုးတိုးတက်လာတဲ့အရေးလက္ခဏာများကိုမြင်တွေ့နေရကြောင်းပြောကြားခဲ့ပါတယ်။အဲဒီနောက်မိမိတို့အနေနဲ့စီမံချက်များအတိုင်းဆက်လက်လှုပ်ဆောင်ရမှာဖြစ်တယ်လို့ပုံမခိုင်မာတဲ့စီးပွားရေးကိုထူထောင်ရင်အလုံများနဲ့စီးပွားရေးလုပ်ငန်းများအခွန်များလျှော့ချနေကြောင်းသူကပြောကြားခဲ့ပါတယ်။ဟန်ကသူ့ရဲ့ဘတ်ဂျက်အတွင်းရေးကောက်ပွဲအကျိုးအခွန်လျှော့ချမှုများအတွက်ငွေကြေးရရှိစေရန်အစိုးရရဲ့ထောက်ပံ့မှုအစီအစဉ်များထဲမှာဘီနီယံနဲ့ချီတဲ့စတာလင်ပေါင်များကိုဖျက်တောက်ရန်ကြိုးစားနေတယ်လို့မီဒီယာများကဖော်ပြခဲ့ပါတယ်။ပြီးတဲ့အမျိုးသားစီရင်စရာယုံ ONS ကလည်း2023ခုနှစ်ကစီးပွားရေးဖွံ့ဖြိုးတိုးတက်မှုက2022ခုနှစ်နဲ့နှိုင်းယှဉ်ပါက3.3%ခန့်မြင့်တက်လာကြောင်းဖော်ပြခဲ့ပါတယ်။ပြီးတဲ့ဘဟုပံကတော့2024ခုနှစ်အတွင်းစီးပွားရေးဖွံ့ဖြိုးတိုးတက်မှု3.55%ခန့်သာရှိနိုင်ကြောင်းခန့်မှန်းထုတ်ပြန်ခဲ့ပါတယ်။